အားလုံးပဲမင်္ဂလာပါ။ဘာမာရုစတာချန်နေရနေပြီးတော့ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ပြောပြပေးမှာတော့တွန်တန်ကပြောသောချက်အကြောင်းပဲဖြစ်ပါတယ်။တိုက်ချက်ရှိသူညီကိုများဟာမိမိတို့မွေးမြူထားတဲ့တိုက်ချက်များကိုမျိုးရိုးစစ်ပေါက်ခြင်းကောင်းမွန်တဲ့အစာအကျင့်ရည်မြည်အကျင့်တို့ကိုတက်ဆွမ်းသလောက်လေ့ကျင့်သင်ကြားပေးတတ်ကြပါတယ်။မျိုးရိုးအရာသို့မဟုတ်ဗီဇာအရာပါလာတတ်တဲ့ရှည်ကြီးရှည်ဖက်အမွေအယောင်နှုတ်သီးနဲ့ရှည်သေးတို့ကိုမိမိတို့တက်ဆွမ်းနားလည်သလောက်ခံမှန်းခွဲခြားတတ်ကြပြီးတခြားဝန္ဒနာသူညီကိုများနဲ့လည်းများဝေလေးရှိကြပါတယ်။အရွယ်ရောက်လာတဲ့တိုက်ကျက်ပြိုတကောင်ကိုလေးလာအကဲဖြတ်စရာများစွာရှိတဲ့အထက်ကမှဒီနေ့မှာတော့တွန်တန်ကိုနားထောင်ပြီးကျက်တကောင်ရဲ့စိတ်နေစိတ်ထားအကျဉ်းစရိုက်အကြောင်းတို့ကိုပြောပြပေးသွားပါမယ်။ဒါမှကျက်တကောင်ရဲ့တွန်တန်ဟာများသောအဖြစ်လေးလုံးရှိပါတယ်။တိတ်အထူးဆက်မဟုတ်လို့ဒါမှကျက်တွန်တန်လို့ပဲခေါ်ကြပါတယ်။ကျက်တကောင်ဟာကြက်ခုံမှန်နဲ့ရှိမယ်ဆိုရင်တွန်တန်လေးလုံးဟာအဆိုပါကြက်တွေအတုံးတဲ့တဲ့တွန်တန်ပါအကယ်၍များတွန်တန်သုံးလုံးမဲ့တွန်တဲ့ကျက်တကောင်ဟာကြက်ခုံမြင့်နေမယ်ဆိုရင်အဆင်မပြေတော့ပါဘူးမြမရိုးရစမ်းချမ်းပညာရစမ်းပြည့်ဟုခေါ်ဆိုနိုင်သလိုအမားများသောကျက်တကောင်ဖြစ်မည်ကမဟုတ်ရမလွဲပါတိုက်ရင်နဲ့လည်းခန္ဓာကိုယ်မှချူရင်းတွက်ပြီးရှုံနေတတ်ပါတယ်ကြက်ခုံနေပြီးတွန်တဲ့လေးလုံးအထက်တွန်နေတော့ကြက်များဟာလည်းစမ်းပြက်ပြီးဝိုင်းသက်မရှိတတ်ကြပါဘူးကြက်ခုံအနှဲငယ်နေမယ်တွန်တဲ့ဟာသုံးလုံးပဲရှိနေမယ်ဆိုရင်အဆိုပါကြက်ဟာဥကင်းမကျဲလို့ဉာဏ်ပညာနှိမ့်ကြနေပါစေရှည်ကြီးရှည်ဖက်ကြည့်စရာမလိုပဲတေချာပေါက်ပေါက်ရှိပါတော့ကြက်တကောင်ဟုသတ်မှတ်လိုက်ပါအားနဲ့ကြက်ကတော့အမောမခံတတ်ကြပါဘူးအဆိုပါကြက်မျိုးကိုအမောခံနိုင်အောင်အထူးလေ့ကျင့်ပေးဖို့လိုအပ်ပါတယ်မျက်နှာရှိရန်ရှိမြောင်ပေါက်တွန်တန်ကလေးလုံးအထက်ချိနေမယ်ဆိုရင်ပေါင်ရိုးဟာတွားကြထိုးတယ်လို့ရှိနေပါစေတူမတူအောင်ရှိကောင်းပြီးထင်းချီပါတော့ကြက်မျိုးဖြစ်ပြီးအမောအပန်းခံနိုင်ပါတယ်လူတွေမှာစကားပြောတဲ့အခါအတန်တူလားအတန်ရှိလားအတန်ပြက်လားခွဲခြားတကယ်လို့ကြက်တွန်တန်ကိုလည်းဒီကားရတာဖြစ်ခွဲခြားနိုင်စွမ်းရှိရပါမယ်ပါဇက်လေချောင်းနဲ့ရင်ဘတ်တို့ဖြစ်အတန်လာရဟာသုံးနေရာရှိပါတယ်ကျက်တကောင်ရဲ့တွန်းတဲ့ဟာအတန်ပေါ်လားအတန်လေးလားအတန်ဟာဝလုံးကွယ်စူးနစ်နေအောင်တွန်းလားဆိုတာကိုလေးလာခွဲခြားနိုင်ရပါမယ်။အတန်ပေါ်တွန်းတဲ့ကျက်တို့ဟာလမ်းပညာကောင်းတဲ့တလောက်ပွဲသိမ့်ဖို့အခက်အခဲရှိတတ်ပါတယ်။တွန်းတဲ့တော်တော်များများဟာလဲချောင်းမှလာတဲ့ပြီးပုံမှန်မှန်တဲ့ခုကျက်အမျိုးအစားများဖြစ်ပါတယ်။တွန်းတဲ့ဟာဝလုံးကွယ်ဖြစ်နေမဲ့ဆိုရင်တော့ရင်ဘတ်မှလာတဲ့အတန်ဖြစ်ပြီးကျက်ခုစင်မှပို့ပြီးအားစိုက်တတ်ပါတယ်။ကြားရခဲ့တဲ့တွန်တန်အမျိုးအစားဖြစ်ပြီးတူဤတွန်တန်ကြောင့်တစ်ဖက်ကျက်စိမ့်တဲ့ချင်းအားငယ်ခြင်းများဖြစ်ပေါ်စေပါတယ်။ကျက်တကောင်တွန်တဲ့အချင်းဟာညအူးရန်တွန်တော့ကျက်၊ညလည်းရန်တွန်တော့ကျက်၊မိုးတောက်ရန်တွန်တော့ကျက်နဲ့တညပတ်လုံးတွန်တော့ကျက်ဆိုပြီးရှိပါတယ်။ညအူးရန်တွန်တော့ကျက်များဟာလက်လွတ်ကောင်းခြင်း၊ရေဦးရေပြားတွေမှာအနိုင်ခွတ်တက်ခြင်း၊ရေနောင်ပိုင်းတွေမှာစိမ့်ချရခြင်းတို့ဖြစ်တတ်ပါတယ်။ညလည်းရန်တွန်တော့ကျက်များမှာတော့စိတ်တက်မှာကြောတက်ပေမဲ့အမားများတဲ့ချင်းမာနာကောင်းပြီးအမားစိတ်များတတ်ပါတယ်မိုးတောက်ရန်တွန်တော့ကြက်များဟာလမ်းပညာကောင်းခြင်းအမားနေခြင်းမာနာနေခြင်းခိုင်းတော်လဲမတက်ခြင်းအသေးသားမှစားတဲ့ချင်းသူတို့နာမှာကြောက်ရွံ့အတ္တိတ္တိပိုခြင်းတို့ရှိသက်တယ်လို့တစ်ဖက်ကြက်ကိုပွဲသိမ့်ဖို့လဲကြားတတ်ပါတယ်ရှေးဆရာကြီးများမှာခဲ့ဒီမှာတော့ကြက်ကောင်ရဲ့တွန်တန်ဟာစုံကနန်းမဟုတ်ပဲမကနန်းဖြစ်နေပါကထိုကြက်ပိုင်ခြင်းဟာအကျိုးစီးပွားထူးကဲတက်တယ်လို့မိန်ခဲ့ကြပါတယ်။မြမရိုးရာစမ်းပညာဟာလူမမဟုတ်ဘဲတလိဆန်ရင်းမြတောတောင်တို့ကပါလေလာကဲခတ်နိုင်စွာရှိပါတယ်လို့ပြောရင်းတိုက်ချက်ချစ်သူညီကိုပေါင်းတိုက်ချက်ကောင်းများပိုင်ဆိုင်နိုင်ကြပါသည်ခင်ဗျာ။